Welcome to Infinity Quick. Hello, me. Infinity Quick, yeah. Nyanzan Vahiri is season on a Jozo Ware. Yeah, Bhudura Blaushile Suratiwo. Kube Sansichile Ba. Sashue Tai. Unu. Tauta Bamo. Nimananga, eh? Patama Uzo Winjijo. ဦးရဇက်ဦးအောင်မောင်ဘူအောင်ကျော်ပထမဦးဆုံးအမျိုးသားကောလိကနေဝိဇ္ဇာဝေရရှိတဲ့သူဘသူဖြစ်မလဲဆရာတော်ဦးဥဒမသခင်ပါဟေးသခင်အောင်စံညီမနိုင်ငံရဲ့ ပထမဦးဆုံးနိုင်ငံရေးအချင်းချခံရသူစိန်စတင်စိန်ဗေဒာစိန်ဗိုတင့်ဒီတစ်ခါမေးခွန်းကပထမဦးဆုံးပြပရောက်ဆိုင်းဆရာ တော်ခင်ကြီး တော်နှင်းမြ တော်ဦးဇွန် ပထမဦးဆုံး ညီမအမျိုးသမီး တန်အမတ် စိန်ဗေဒာ Great ဦးဖိုးစိန် ရွှေမန်းတင်မောင် ပထမဦးဆုံး နယ်လက်ဇက်တပင် Unibu Utuka Uoma Yama Patama Uzo Yoshin Tujon Su Yashidu Unibu Utuka Uoma Patama Uzo Yama Yoshin Tujon Su Yashidu Muda တော်ကြီးကြီးထေတော်မေနွဲ့တော်မေရှင်ပထမဦးဆုံးညီမရုပ်ရှင်ထူးချွန်စုရရှိသူအမျိုးသမီးမင်းတူဝန်တင်မိုးစောကြီးပထမဦးဆုံးညီမခစ်ဆန်းကဗျာဆရာ အားလုံးကိုကျေးဇူးတင်ပါတယ်နောက်ထပ်လဲစိတ်ဝင်စားစရာပဟေရီအစီအစဉ်တွေကိုဆက်လက်ပြီးတင်ဆက်ပေးဖို့မှာမို့ကျွန်တော်ရဲ့ channel လေးကို like and subscribe လုပ်ပေးကြဖို့လဲတောင်းဆိုပါတယ်